1334ခုတစ်ပေါင်းလာပြည့်နေမွန်လွဲတနာရီနဲ့35မိနစ်ဖြစ်ခုချိန်ကစပြီးတော့နိဒာနဝကပါယုတ်ပါဠိတော်မှာဟောထားတဲ့သမ္မတသုတ်ဆိုတာကိုဟောရမယ်သမ္မတသုတ်ဒီသုတ်ကနည်းနည်းတဲ့သုတ်ပါပဲတရားအားထုတ်မှုနဲ့ပတ်သက်ပြီးတော့အထောက်အထားကိုယ်ကပြုစေရာမှန်တာကောင်းပါလေဘဝသည်ယုံနာခန္ဓာတွေဘာကြောင့်ဖြစ်နေရသလဲဆိုရင်တဏှာရှိလို့ဖြစ်ရတယ်အတူယောဂရှိဥစ္စာပြောထားမှာဘဝသည်ယုံနာခန္ဓာတွေဆိုတာကဒုက္ခသစ္စာတရားတွေတဏှာကသမှုရသစ္စာတရားအကြောင်းတရားရှိလို့ယူတရားဖြစ်ဘဝသည်ယုံနာခန္ဓာတွေဆိုတာဘာလို့ဆိုအခုတဘဝလုံးပရိသေကစပြီးတော့သေဒီတိုင်အောင်ဖြစ်နေတဲ့ယုံနာနေပါပဲမြင်တိုင်းကြားတိုင်းနားတိုင်းစားပြီးတိုင်းဒုတိယတိုင်းဝေတိုင်းစားတိုင်းလှုပ်ရှားတိုင်းသိကုစဉ်းစားကြပြီးတိုင်းဖြစ်ပြနေတဲ့ယုံနာတရားတွေဟာဒုက္ခသစ္စာတရားတွေပဲအခုလူဘဝလာမဟုတ်ဘူးနတ်ဘဝဖြစ်လဲဒီလိုဒုက္ခသစ္စာပဲဇမဘဝဖြစ်လဲဒုက္ခသစ္စာပဲပဲလေးပါးဖြစ်တာတော့သူပြောကြမလို့ဘူးဒုက္ခတရားတွေဆင်းရဲအစုပုံပဲလေးပါးကတော့ငရဲဆိုတာဆင်းရဲတတ်တဲ့ခြင်းသိစားဆင်းရဲတယ်လက်ကြည့်တာလည်းဆင်းရဲတယ်လူတို့ကလည်းဆင်းရဲပဲလေးပုံကတော့တကယ်ဆင်းရဲခံစားနေရတဲ့ပုံသမ်းသာခံစားရတယ်ဆိုတော့လူဘဝနာဘဝဇမဘဝတွေမှာပဲယုံနာခန္ဓာတရားတွေဟာဆင်းရဲတရားတွေပဲဘာကြောင့်ဆင်းရဲဆိုရတော့ဆိုလို့ချင်းဖြစ်ပြနေလို့သင်္ခါရဒုက္ခဖြစ်နေလို့ဖြစ်ပြီးပြတဲ့တရားကြီးတွေပဲပဂရိပုဂ္ဂိုလ်နေရာချင်းဆိုရင်တော့မိမိတို့သာနာရှိနေတဲ့ယုံနာနေဖြစ်ပြနေတယ်လို့သိဖို့ရခက်ပါတယ်သာဝေကျမ်းဂန်ရနဲ့ယုံကြည်ပြီးတော့မှတ်သားပြီးပြောနေရတာရှိတာလေတကယ်ဖြစ်ပြနေတဲ့ဥစ္စာကိုယ်တိုင်တွေ့ဝေရခဲရင်ပါလေ။တရားအာမထုတ်ခဲနဲ့ဒီတိုင်းဖြစ်ပြနေတယ်ဆိုတော့ကိုယ်တိုင်တွေ့ဖို့ခဲရင်လူများလည်းနားလည်အောင်ကြိုးပမ်းခဲရင်လည်းညွန်တာနေရတကယ်ခဏမစက်ပြနေတယ်ဝိပဿနာရှုလို့သမာဓိညာအင်းအပြည့်စုံတဲ့ခါကျတော့ဖြစ်တိုင်းဖြစ်တဲ့ညွန်တာနေကိုပြုနိုင်မှနိုင်တယ်မြင်တိုင်းကြားတိုင်းနာတိုင်းစားတိုင်းကိုကကြွေးထီတိုင်းသိကုစဉ်းစားကြံစီတိုင်းပေါ်တဲ့ယုံနာနဲ့အကုန်လုံးလိုက်ပြီးကိုရဲကထူကြတဲ့ယုံနာတစ်ခုပြစ်လိုက်အတိကတစ်ခုလိုက်ပြီးလိုက်ထူကြတဲ့ယုံနာတစ်ခုပြစ်လိုက်အတိကတိုက်ပြီးလိုက်နဲ့စိတ်တိုင်းစိတ်တိုင်းနောက်ကလိုက်ပြီးတော့အတိကအကုန်လုံးသိတယ်ဖြစ်ပြီးပြက်သွားဖြစ်ပြီးပြက်သွားနဲ့မာမတီရနေတာရဲ့လို့မရှိဘူးသူလုံးလုံးဖြစ်ပေါ်လာတဲ့တရားတွေလည်းပြည့်သွားတာပဲကျူမှသိနေတဲ့စိတ်ကလည်းပြည့်သွားတာပဲဘာမှတရားနေတာမရှိဘူးဒီတော့ဖြစ်ပြီးပြည့်နေတဲ့တရားတွေဟာဆင်းရဲတွေပဲအခံခက်တယ်လို့တော့မဟုတ်ဘူးဒီတဲ့ခံခက်တာလည်းပါတယ်ဒုက္ခဝေဒနာကခံခက်ဒုက္ခဝေဒနာမှတပါးဒုက္ခဝေဒနာလည်းခံခက်တာမဟုတ်ဘူးဥပေက္ခဝေဒနာလည်းခံခက်တာမဟုတ်ဘူးဝေဒနာမှတပါးသောယုံနာတရားတွေလည်းခံခဲ့တာတော့မဟုတ်ဘူးဒါပဲမဲ့လို့ဖြစ်ပြီးပြည့်သွားလို့ပဲနှစ်သက်သာယာဝံမရှိအာကိုးဝံမရှိတဲ့တရားတွေပဂရိပုဂ္ဂိုလ်ရဲ့နေရာချင်းတော့အဲ့ဒီမြင်တိုင်းကြားတိုင်းနေဟာနှစ်သက်စရာသာယာစရာတွေအာကိုးစရာတွေဖြစ်နေတယ်ကောင်းကောင်းနေမြင်ရကောင်းကောင်းနေကြားရကောင်းကောင်းနေနားရကောင်းကောင်းနေစားရကောင်းကောင်းနေတွေ့ထီရစိတ်ကူးစဉ်းစားကြံစီဒါလည်းကောင်းကောင်းနေစိတ်ကူးစဉ်းစားကြံစီနေတဲ့အခါကောင်းနေတယ်လို့ထင်ရတယ်ပြောနေတယ်ချမ်းသာနေတယ်ကောင်းနေတယ်ဒီလိုပဲထင်ရတယ်အဲဒီလိုထင်ရတဲ့ဥစ္စာတွေအကုန်လုံးဟာဖြစ်ပြနေတဲ့တရားတွေဖြစ်ပြနေတဲ့တရားတွေဖြစ်တဲ့အတွက်ဆင်းရဲတွေပဲနှိမ့်သက်စရာပါးစရာအာကိုးစရာမရှိတဲ့တရားတွေတကယ်ပြီးရင်ကြောက်စရာတွေပဲ
ခဏမစဲပြက်နေတော့ဘယ်အချိန်မှဆိုသေဘူးရတယ်အစင်းနဲ့ရှိနေတာပြက်သွားတဲ့တရားနောက်ထပ်အသိမဖြစ်လာရင်သေးတာပဲဒါတော့ဘယ်အချိန်မှဆိုသေနိုင်တဲ့တရားတွေအာကုန်နေရတာကြောက်စရာပဲလို့ဉာဏ်ထဲမှာသင်လာနိုင်တယ်ဒါကြောင့်အဲ့ဒီတရားတွေကဒုက္ခသစ္စာတရားဆင်းရဲတရားတွေတဲ့ဒီဆင်းရဲဒုက္ခသစ္စာတရားတွေဘယ်ကလာတော့ဘာကြောင့်ဖြစ်ရတော့ဆိုရင်တဏှာဆိုတဲ့မာယာနှိမ့်တဲ့မှုတမ်းမဲ့မှုတွေရှိနေလို့ကိုယ်ဘဝလေးနဲ့ကိုယ်သာယာနေကြတာကိုပုဂ္ဂိုလ်လေးနဲ့ကိုယ်ခင်မင်းတို့ကသာယာမှုကရှိနေကြတာပဲတရားဘက်ကလိလလိုက်စားနေတဲ့ပုဂ္ဂိုလ်တွေတချို့ကပြောလာကြတယ်ဟာဘဝတွေမဖြစ်ချင်ပါဘူးဘာမှမဖြစ်ချင်တော့ပါဘူးအဲလူချမ်းသာလည်းမဖြစ်ချင်ဘူးနားလည်းမဖြစ်ချင်ဘူးမာလည်းမဖြစ်ချင်ဘူးဒီလိုတော့ပြောကြတယ်ဒါပဲမဲ့လို့မဖြစ်ချင်ဘူးသာပြောတာအခုလက်ရှိကလေးတော့မှမစွန့်နိုင်ဘူးလို့ကကိုယ်ကိုလက်ရှိကလေးကိုချမ်းသာလေးကိုစွန့်လိုက်ပါဆိုရင်မစွန့်နိုင်ဘူးကိုချမ်းသာလေးစွန့်မရခဲရင်လည်းအိမ်တော်ရှိနေတဲ့ပုဂ္ဂိုလ်ကအိမ်တော်ဆွန့်လိုက်မယ်ဆိုရင်မဆွန့်နိုင်ဘူးပြောတာပြောနေတာအဲဒီလိုသာပုဂ္ဂိုလ်နဲ့ကိုယ်တော်တရားမှုလေးကရှိနေတာပဲအဲဒီတရားမှုလေးရှိနေတဲ့အတွက်ဘဝတွေထာကထာကဖြစ်နေရတယ်အဲဒီလိုဘဝတွေထာကထာကမဖြစ်ရအောင်မာလို့နေလို့ဆိုအဲဒီတဏှာကိုပယ်ဝေးရလို့တဏှာကိုဘယ်ကုန်ပဲနှိပယ်ရမလဲဆိုလို့ချင်းတဏှာဖြစ်ရဌာနတဏှာကဘာတွေအကြောင်းပြုပြီးဖြစ်နေသလဲဆိုရင်ခုမြင်နိုင်ကြတဲ့ဒွါးချုပ်ပါပေါ်ရင်ပေါ်ရင်ယုံနာတရားတွေကောင်းနေတင်ပြီးတော့ตายရနေအဲ့ဒါတွေဟာမကောင်းတဲ့တရားတွေပဲနိစ္စဒုက္ခအနတ္တတရားတွေပဲဆိုတော့ပြီးွားလိုပါတယ်အဲ့ဒီလိုပြီးလို့ရှိရင်တော့တကယ်နိစ္စဒုက္ခအနတ္တတင်ပြီးဆိုတော့ရှိရင်အဲ့ဒီတရားတွေသာနိစ္စမှုမရှိဘူးသာနိစ္စမှုကင်းအဲ့ဒါကြောင့်သာနိစ္စမှုကင်းသွားလို့ရှိရင်ဘဝအတိမဖြစ်ရဘူးဒီတော့ဘဝတိယုဏခန္ဓာတွေမဖြစ်ဖို့ရအခြေခံကတဏှာကိုပယ်ဖို့ရည်ကြီးတာနိစ္စတာနေတယ်နိစ္စတာနေတယ်တဏှာပယ်ဖို့ကလည်းနိစ္စတာတဲ့တဏှာဤတိယဌာနဖြစ်တဲ့ဉာဏ်နဲ့ကြားတဲ့ဒွါးချောပါပေါ်တဲ့ယုဏတရားတွေအဲ့ဒါတွေကအနိစ္စဒုက္ခနာတ္တသိဝရလို့ရဲအဲ့ဒါကြောင့်နိစ္စဒုက္ခနာတ္တအမှန်တိုင်းသိအောင်လို့ဝိပဿနာတရားအားထုတ်နေရတယ်ဝိပဿနာရှိတဲ့ဆရာဒါရှုနေရတာမြင်တိုင်းကြားတိုင်းနားတိုင်းစားပြီးတိုင်းတွေ့ထီတိုင်းကိုယ်တိုင်းစမ်းတိုင်းလူကြားတိုင်းသိကုစဉ်းစားကြံစီတိုင်းပေါ်စမြတ်ယုံနာနေကိုအကုန်လုံးလိုက်ရှုနေရတယ်။ဖြစ်ပြနေတဲ့တရားအနိစ္စပဲဖြစ်ပြသွားတော့ဒုက္ခပဲသူသဘောတည်းသူဖြစ်ပြနေတော့အနတ္တပဲပုဂ္ဂတ္တမဟုတ်တဲ့သဘောတရားပဲဆိုတာကိုယ်ပဲညာနဲ့ရှင်းပြီးတော့သိအောင်လိုက်ပြီးတော့ရှုနေရတာစသည်ရှုပါသားတော့ပဲထင်အောင်မလဲ။မာရိယရင့်လာပြီဆိုတော့ဟိုကဖြစ်တိုင်းဖြစ်တိုင်းနေအသိစိတ်ကမှီးလာတဲ့အခါကျတော့အဲ့ဒီလိုပဲသင်လာတယ်။အဲ့ဒီလိုထင်အောင်ဝိပဿနာကျူရတာတဲ့အဲ့ဒီအကြောင်းကိုဒီတုပ်ကရိုက်ရိုက်ခေါ်ထားတယ်။ဒါကြောင့်ဒီတုပ်ကိုအကိုကဖြစ်နေတာရကပြုနိုင်အောင်လို့ဒီတုပ်ကိုခေါ်ရတယ်ဒီတုပ်ကနည်းနည်းပါတယ်သူကအသိဉာဏ်နဲ့30တောင်ကျင်းနည်းနည်းတယ်30အတိုင်းပဲခေါ်ရမယ်။ဒီနေ့ပြီးမလားမပြီးမလားမပြောတော့ဘူးလို့မြတ်စွာဘုရားကညာတော်တွေကိုမေးတယ်သမတ္ထနောတုံမေဘိက္ခဝေအန္တရံသမတံဘိက္ခဝေယနောတုံမေသင်တော်သည်အန္တရံအတွင်း၌သမတံသုံးသာဆင်ခြင်ခြင်းကိုသမတ္ထနုသမတ္ထနုသုံးသာဆင်ခြင်ကြပါ၏လောသုံးသာဆင်ခြင်ခြင်းကိုပြုကြပါ၏လောမြတ်စွာဘုရားကမေးအတွင်း၌သုံးသဆင်ခြင်ခြင်းပြုပါရဲ့လားတဲ့ကိုယ်ထဲမှာသုံးသဆင်ခြင်မှုများပြုကြပါရဲ့လားလို့မေးတော့ယဟန္တာဘာကတပည့်တော်တော့ကိုယ်ထဲသုံးသဆင်ခြင်မှုပြုပါရဲ့ဗျာတဲ့ကြောက်တယ်။ဒါဖြင့်မယ်လို့သုံးသဆင်ခြင်တော့လို့မေးတဲ့အခါကျတော့သူသုံးသဆင်ခြင်နဲ့တည်းမြတ်စွာဘုရားကြောက်တော့မြတ်စွာဘုရားကဒီနေရာမှာအဲ့ဒီသူသုံးသဆင်ခြင်ဘုံကိုရည်ဝဲပြီးမေးတာမဟုတ်ဘူးသူကမှန်တော့လည်းမှန်ပါလေကိုယ်က30ဆိုသူကမှန်လေသူက32ခုတာသူ့တာကိုပြောတယ်တကယ်ဒါကပွင့်ဆံမင်းငွေငင်းဒီလေလေပဲသွားအေးနာရီကိုယ်ကရှိတယ်32ခုတာကအစုဝေးတွေကိုရှုဆင်းခြင်းနေတယ်အဲ့ဒါကအတွင်း၌30ဆင်းခြင်းဆိုတော့မှန်တော့မှန်နေတာပဲသူကလည်းကိုယ်ကအတွင်း30ဆင်းခြင်းနေတယ်ဒါမျိုးစားပြဒီရေတနာဟောတဲ့အခါမှာအဲ့ဒါတော့လူလည်းကူကူလေးဟောကျင်လို့မေးတာမဟုတ်ဘူး။ဟိုကနည်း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 ဟောမလို့မေးရ
ဒါနဲ့ဘုရားမေးတဲ့မိကွန်ပြည့်ရတော့ဉာဏ်နာကထပြီးတော့ကြောက်မြတ်စွာဘုရားတဲ့အတွင်း၌သုံးသဆင်ခြင်ခြင်းကိုမြတ်စွာဘုရားဟောတော်မူပါဗျာတဲ့မြတ်စွာဘုရားဟောတော်ခြင်းရဟန်းတော်တွေကောင်းမှထားပြီးတော့ခြင်းသုံးကြပါလိမ့်မယ်လို့ကြောက်တော့မြတ်စွာဘုရားကဒီသမတသုတ်ကိုဟောထားပါလေဣဒဘိကဝေဘိက္ခုသမတမန္တောသမတတိအန္တရံသမတံဘိကဝေယံတော်ဣဒသနာတော်၌ဘိက္ခုယံနေသမတမန္တောသုံးသဆင်ခြင်နေရှိတော်အန္တရံသမတံအတွင်း၌သုံးသဆင်ခြင်ခြင်းကိုသမတတိဤတော့သုံးသဆင်ခြင်အဲကိုယ်ထဲမှာသုံးသဆင်ခြင်ပုံဘယ်လိုဆင်ခြင်လဲဆိုရင်အခုပြောမယ်တဲ့သုံးသဆင်ခြင်တယ်သုံးသဆင်ခြင်ပုံယံခောဣဒံနေကဝိဒါနနာပကာကံဒုက္ခံဥပ္ပစတိဒုက္ခံဩဒုက္ခံလောကေဥပ္ပစတိလေယာမရဏံဣရံခောဒုက္ခံဂိဉ္နိရဏံဂိဉ္သမုယံဂိဉ္ဇာတိကံဂိဉ္ဘဘဝံတိဂိတမေဟိတတိသရမရဏဟောတိဂိတမေဟိတတိဣတမေအတတိလေယာမရဏဟောတိတိအနေကဝိရာများသောပြားရှိသောနန္ဒပကရကံအသေးစိတ်အားဖြင့်ထူးထူးပြားပြား क्वे ပြားသောဇယမရဏံဇယမရဏဟုသောသောဝါဇယမရဏနဲ့ဆက်သောယံယံဒုက္ခံခြင်းဆင်းရဲပေါင်းသည်လောကီလောကနှင့်ဥပ္ပစ္စတိဖြစ်ပေါ်လေရှိဇယမရဏဥခြင်းနဲ့ပြည်ခြင်းဆိုတာနှစ်မျိုးတည်းပဲဥရာနဲ့ပြည်တာနှစ်မျိုးတည်းပဲဒါပေမဲ့လို့ဒီမှာနေကဝိဒံအမျိုးအားဖြင့်လည်းများတယ်တဲ့။ဥခြင်းနေပေခြင်းနေအမျိုးများ။နာနာပကာရကံသေးစိတ်အပြားဖြင့်လည်းများတယ်။ဒါတော့ပုဂ္ဂိုလ်မျိုးမျိုးတွေသေပုံတွေလိုက်ခွဲလို့ရှိရင်အများကြီးပေါ့လေ။ဥခြင်းဖြစ်ဖြစ်တော့ဥရစတခုတည်းပဲ။သေခြင်းဖြစ်ဖြစ်ဆိုရင်လည်းသေတာတခုတည်းပါပဲ။နှမျိုးသုံးမျိုးမရှိပါဘူး။တစ်မျိုးတည်းပါ။သာဝေဘဒတိမှာဩဘုံသေးဘုံတွေအမျိုးမျိုးရှိတယ်လူတွေမှာဩဘုံနဲ့နတ်တွေမှာဩဘုံနဲ့မတူဘူးဇမားတွေဩဘုံနဲ့မတူဘူးအဲဩဘုံတွေကွဲသိသံတွေစိတ်ဓာတ်တွေရေဘုံကသတ္တဝါတွေဩဘုံတွေတူးနဲ့တူးနဲ့မတူဘူးကွဲပြားဒါကြောင့်ဩခြင်းတွေလည်းအမျိုးမျိုးရှိတယ်တဲ့လူတော်မှာလူတယောက်နဲ့တယောက်နဲ့ဥဉ္ဇင်းမတူဘူးလူတယောက်နဲ့တယောက်နဲ့ဖြုတ်ပုဂ္ဂိုလ်ကကျမ်းမာရင်မကောင်းတော့အသက်50ကျော်လောက်ဆိုရင်သိပ်ဥတာပဲအဖိုးကြီးအဖွားကြီးမနာကိုအိုးနေပြီ60ကျော်ဆိုရင်နေရာမကျဘူးတချို့ပုဂ္ဂိုလ်ကကျမ်းမာရင်ကောင်းပြီးတော့နေတော့60ကျော်လောက်တိအောင်ဖတ်ပြူယူလို့ဖြင့်ဗားရည်တွေပြည့်ပြူယူနဲ့စိုးစိုးပြူယူနဲ့မတော်ပါရှိပါရဲ့အဲ့တော့ဥရင်ကတဝုနဲ့တူနေတူချုပ်ပုဂ္ဂိုလ်အသက်40ကျော်လောက်ကနေကသာမင်းနေထူသွားပြီကျိုးအဲ့တော့ချုပ်ပုဂ္ဂိုလ်ကျတော့အသက်80 80တောင်သာမင်းမပြူသေးဘူးသွားမပြူသေးဘူးဒီလိုလဲရှိတာပဲသူကဦးတော့ဦးသာအဲ့ဥရင်နေရာလူကြီးဥရင်နိုင်ဥရင်ဇမားကြီးဥရင်ဒီလိုဥရင်ဒုက္ခတွေဝယ်ပြရတယ်အသေးစိတ်အချင်းလည်းပဲအိုခြင်းတမျိုးတည်းမှာပဲလူအိုခြင်းမှာပဲအသေးစိတ်ခွဲကြလို့ရှိရင်တဝုနဲ့တဝုနဲ့မတူဘူးတဲ့အိုခြင်းတွေမျိုးမျိုးအိုပြီးချို့ဒုက္ခတွေအများကြီးရောက်အကျိုးလည်းပဲကာကောင်းတဲ့ပုဂ္ဂိုလ်တွေသိပြီးဒုက္ခမရောက်ပါဘူး။ကာမကောင်းတဲ့ပုဂ္ဂိုလ်တွေအိုပြီးဆိုရင်အိုခြင်းကြောင့်ပြုပြီးဒုက္ခတွေရောက်အိုပြီးဆိုမှတော့သူဟာအာကိုစရာသိမ့်မရှိဘူး။သားတွေသမီးတွေကပဲမဲ့တော့အိုပြီးဆိုလို့ရှိရင်တဲဟာမကြဘူး။သားသမီးတွေကအနာနာမကချင်ဘူးဘိုးကြီးဘွားကြီးတွေနာနာလာလာတဲတော်မကြိုက်ဘူးသူကသာသမီတွေအားတော့မကြိုက်ဘူးသိရင်ပုဂ္ဂိုလ်တွေဆိုပြောကြမှာမင်းနေတော့
ဟိုဒါမှသူ့ပုဂ္ဂိုလ်မှာပူခြင်းကြောင့်ဖြစ်ပြီးဆင်းရဲဒုက္ခတွေများကြီးကြောက်ရတယ်။သူ့ပုဂ္ဂိုလ်လည်းပဲအတော်တန်ဆင်းရဲရတယ်။အဲဒီလိုပူခြင်းကြောင့်ဖြစ်ပြီးဆင်းရဲတယ်လည်းမျိုးမျိုးကွဲရတယ်ဒုနဲ့ဒုနဲ့မတူအမျိုးအချင်းလည်းပဲလူလူကြီးအိုခြင်း၊နိုင်ကြီးအိုခြင်း၊မြမကြီးအိုခြင်း၊ဒိဋ္ဌိဆိုင်အိုခြင်းတွေကွဲတာအဲတမျိုးတည်းမှာလည်းပဲသေးသေးရချင်းလျှောက်ပြီးတော့ခွဲလိုက်မယ်ဆိုရင်အိုခြင်းတွေအမျိုးမျိုးရှိတယ်တဲ့အိုခြင်းကြောင့်မျိုးဒုက္ခတွေရောက်တာအများကြီးသေခြင်းကလည်းသေတိုင်းပဲသေတယ်ဆိုတာတော့တမျိုးတည်းပဲဒါပေမဲ့လူသေးဘုံနဲ့နတ်သေးဘုံနဲ့ဒီကမတူသေးတဲ့ဟာပေါ့ဒါတမျိုးစီတမျိုးစီလူသေးဘုံမှာလည်းပဲအသေးစိတ်လိုက်ခွဲမယ်ဆိုရင်ဒေသတွေကအမျိုးမျိုးပဲတချို့ပုဂ္ဂိုလ်တွေယောဂဝေဒနာတွေတည်းမခံစားရဘူးခဏတစ်ချိန်နဲ့ချုပ်နေဆိုသေသွားတာရှိရုပ်ပုဂ္ဂိုလ်တွေယောဂဝေဒနာတွေခံစားပြီးတော့နေလိုက်ရတာအေးရတယ်ပက်လက်တခါတည်းနေရတာကြာကြီးပဲကြောက်စရာပဲရုပ်ပုဂ္ဂိုလ်တရားတာတွေကြောက်စရာပဲယူတလားမကဘူးနလားမကသုံးလားမကတစ်နှစ်မကဒီလိုနေရတဲ့ပုဂ္ဂိုလ်တွေရှိတာပဲအဲဒီကပြုစုရတဲ့ပုဂ္ဂိုလ်တွေစိတ်ညစ်စရာတော်တော်ကောင်းအကုသိုလ်တွေလည်းပြင့်မှာပါအဲ့လောက်ပြုစုရတာတော်ကိုကြောက်စရာကောင်းပါလေ။အဲတော့ဒေခြင်းအကြောင်းပြုပြီးတော့လည်းဆင်းရဲတွေဖြစ်ရတာတခုနဲ့တခုနဲ့မတူအများကြီးကွဲပြားတယ်တဲ့ဒါကြောင့်မို့အနေကဝိရာများသောအမျိုးအမည်အပြရှိသောအနေကပကရာသိစိတ်အပြင်များသောအပြရှိသောရာမရဏံဝိဉ္ဇေခြင်းဥစ္စာသောဝိဉ္ဇေခြင်းနှင့်ဟုဝိဉ္ဇေခြင်းနှင့်စသောရာဤရန်ဒုက္ခဤခြင်းဆင်းရဲအပေါင်းသည်လောကီလောကနှင့်ဥပ္ပစရိဖြစ်ပေါ်၏ဤရန်ဒုက္ခဤဆင်းရဲသည်ဂိဏိရဏာဘယ်အကြောင်းရှိသနည်းဘယ်အကြောင်းကြောင့်ဖြစ်သလဲဂိဏသမှုရာဘယ်လင်းဖြစ်ကြောင်းရှိသနည်းဂိဏဇာတိကံဘယ်လင်းဖြစ်ကြောင်းရှိသနည်းဂိဏပဘဝဘယ်လင်းအမောစရှိသနည်းပါဠိမှာအကြောင်းဆိုတဲ့စကားလုံးကလေးလုံးရှိနေဒီလုံးတော့မကဘူးကျွန်းနေရာတွေမှာ10လုံးတော့ရှိတယ်ဒီနေရာတော့လေးလုံးကိုတော်သေးရဲ့သူကဗမာစကားတွေလည်းတစ်ခါတစ်ခါစကားအနည်းလေးပဲတစ်ခုတည်းနဲ့စကားလုံးနဲ့3-4လုံးဆင့်ပြီးပြောတဲ့စကားလုံးတွေတို့ရှိပါဠိရတယ်အဲ့ဒီလိုပဲသူကနိဒာနာသမှုတွေရဇာတိပဘဝတဲ့အကြောင်းဟောနေကြီးတယ်ပဲအဲဗမာလို့တို့ရုပ်တော့အဲဒီဥယျင်းသိခြင်းဆင်းရဲဟာဘာကြောင့်ဖြစ်တော့ဥယျင်းစီသိခြင်းဆင်းရဲဘယ်ကလာတဲ့တုန်းဘာကြောင့်ဖြစ်တော့ခိတမိန်ဘယ်ကြောင့်ဒီတတိစီတော့သရမရဏဥယျင်းသိခြင်းဒီဟောဒီဖြစ်တယ်နိခိတမိန်ဘယ်ကြောင့်ဒီအတ္တိမရှိတော့သရမရဏဥယျင်းသိခြင်းနိနာဟောဒီမဖြစ်တယ်နိမရှိတယ်နိဥရာသေးတာဟာဘာကြောင့်ဖြစ်တယ်လဲဘယ်ကြောင့်ရှိရင်ဖြစ်တယ်လဲဘယ်ကြောင့်ရှိရင်မဖြစ်ဖဲနဲ့ချုပ်ငြိမ်းတယ်လဲမိကောလေဒီနေရာတွေမှာတော့ဇာတိနဲ့ဖြေပါတယ်ဘဝအသစ်ဖြစ်တော့တရားတုတ်တယ်မှာအများသောတုတ်တယ်မှာဘဝအသစ်ဖြစ်လို့ဖြေပါတယ်ဘဝအသစ်ဖြစ်ခြင်းကြောင့်တဲ့ဘဝအသစ်ဖြစ်လို့ဥရသေးရတယ်ရှင်းတာပဲသူကမရှင်းရင်တော့ပဲဥရမယ်ဖြစ်လို့ဥရဖြစ်လို့သေးတာမရှင်းရင်မဟုတ်ဘူးမသေးဘူးရှင်းပါရဲ့တော့အခုဒီတုတ်မှာတော့အဲ့ဒီလိုဘဝအသစ်ဖြစ်ခြင်းကိုအကြောင်းဖြစ်နေဟောမထားကြရအောင်ဟောတာကယေဒနာတွေအမျိုးမျိုးဟောတယ်အဲဒီမှာတရားနာပုဂ္ဂိုလ်တွေအလိုအကျိုက်လိုက်ပြီးတော့ဟောတာသူခေတ်ကာလနဲ့ဒီလိုရှိမှာပဲဇာတိနဲ့ဟောရင်တော်တဲ့ပုဂ္ဂိုလ်ရှိမှာဘုသူတော့မလာတဲ့အတိုင်းဟောလို့ရှိရင်တော်တဲ့ပုဂ္ဂိုလ်ရဲ့ရှိမှာဒီမှာဘယ်နဲ့ဟောတာတော့ဆိုတော့ဣရံခောဒုက္ခဥပရိနိဒာနံဥရိသမှုတယံဥရိဇာတိကံဥရိပဘဝံဥရိသမိန်တတိဇာမရဏဟောတိဥရိသမိန်အာတတိဇာမရဏနာဟောတိဣရံခောဒုက္ခံဤဥချင်းသိချင်းဟုသာသာဆင်းရဲသည်ဥပရိနိဒာနံဥပရိနံအကြောင်းရှိ၏ဥပတိဥပရိဆိုတော့သမားစကားနဲ့တော့နားလည်ဖို့တော့ခက်ဥပဒိဆိုတာနားမလည်ဘူးနားမလည်နားလည်အောင်တော့ပြောအောင်မယ်ကွာဥပဒိလင်အကြောင်းရှိဤဥပဒိသမှုရယံဥပဒိလင်အကြောင်းရှိဥပဒိဇာတိကံဥပဒိလင်အကြောင်းရှိဥပဒိပဘောင်ဥပဒိလင်အမောစရှိဤယေချာများလို့အဲဒီကစလာတာမာဘဝအမောစအဲဒီကစလာတယ်ဥပဒိကစဥရိသမိန်ဥပဒိသည်တတိရှိတော့ဇာမရဏဟောတိဥခြင်းသိခြင်းရှိလေတော့သည်ဥပရိသမေအာတတိ
ဥပရိမရှိလာတော့ဗျာမရဏနာဟောတိဥချင်းသိချင်းမရှိတော့ကြီးဥပရိရှိရင်ဥချင်းသိချင်းဖြစ်ဥပရိသိချင်းဥပရိမရှိရင်ဥချင်းသိချင်းမရှိဘူးဥပရိရှိနေလို့ဥပတိဆိုတာကာမှုပတိကိလေသပတိခန္ဓုပတိအဘိသင်္ခါရုပတိလို့ဥပရိက၄မျိုးရှိတယ်ဥပတိဥပယတိပဲဥပကကရေဒီကဒီတယ်လို့အဓိပ္ပာယ်ရှိတယ်ကပ်ပြီးတော့ဒီရတယ်။ဘာတွေကတည်တယ်ဆိုလို့ရှိရင်လောကလူအပြင်ချမ်းသာတွေကတည်တယ်လို့ဆိုရလိမ့်မယ်။တရားဘောလူအပြင်ဆင်းရဲတွေကတည်တာ။အဲဒီတော့နှစ်ဖက်လုံးရအောင်ဆင်းရဲချမ်းသာကြီးကပ်ပြီးတော့ဒီရလို့အဓိပ္ပာယ်ရှိပါတယ်။ကျန်ကန်တွေကတော့ဆင်းရဲဤဒီရကြီးတွေပွင့်ထားတယ်။အဲလောကလူကတော့ဟုတ်ပုံမရအောင်လောကကတော့ချမ်းသာစရာတွေဥစ္စာတွေ။ကာမှုပရိစ္ဆာကာမဂုဏ်နေကာမဂုဏ်အာယုန်နေဥပရိရဲ့ရှင်းနှစ်ပဲဖွယ်ဖြစ်တဲ့အသင်းအာယုန်အသင်းဝတ္ထုတွေအပန်းအာယုန်အပန်းဝတ္ထုတွေအနာအာယုန်အနာဝတ္ထုတွေအရသာအာယုန်အရသာဝတ္ထုတွေအတွေ့အထိအာယုန်အတွေ့အထိဝတ္ထုတွေကာမဂုဏ်၅ပါးသာတွေပဲမြင်လို့ကြည့်လို့ကောင်းတဲ့အသင်းတွေအသင်းဆိုရင်အသင်းနဲ့တကွဒေဝတ္ထုကုံမောတရားတခါလဲအဲတသိပုဂ္ဂိုလ်နဲ့ပြောမယ်ဆိုမိမာတို့ယောက်ျားတို့ဒီအကုန်လုံးပေါ့အကောင်တကြီးဒီကောင်လုံးပါပဲဗျာအသင်းအာယုံဝတ္ထုအတန်အာယုံဝတ္ထုကလည်းဒီလိုပဲအတန်အကြောင်းပြုပြီးတော့အဲ့ဒီအတန်ပြောဆိုတဲ့ပုဂ္ဂိုလ်ကြီးတစ်ခုလုံးမှာနာငါလည်းဒီတိုင်းမှာနာအာယုံအရသာကတော့သာသာတော့လည်းရတယ်အဲ့ဒီရတာတွေပြုပြင်ပေးတဲ့ပုဂ္ဂိုလ်တွေလည်းပါရင်မှာရတာဆိုတော့သာရတာမဟုတ်ဘူးတဲ့နေရာထိုင်ခင်းနဲ့ပြုပြင်ပေးတာတွေလည်းပါတယ်အဝတ်ထဲအဲ့ဒါကြီးအသုံးဆောင်နေပြုပြင်ပေးတာလေးဒါတွေလည်းပါတယ်တဲ့အကုန်လုံးပြုပြင်ပေးတာတွေကိုသာယာနှစ်တန်နေတာလေဥစ္စာအရာလားပရိဘောကပရိဘောကသာသာခေါ်တယ်သုံးဆောင်နေသုံးဆောင်ခြင်းအရာလားလေတရားကတွေ့တဲ့ရတာကတစ်မျိုးသုံးဆောင်လို့ဖြစ်တဲ့ရတာကတစ်မျိုးနှစ်မျိုးရှိအတွေ့အထိအတွေ့အထိအာယုံဟောလဲကာမဂုဏ်၅ပါးတရားတော်အလိုအချင်းဆိုရင်ဆင်းရဲဤတရားပဲကာမဂုဏ်တွေအကြောင်းပြုပြီးဆင်းရဲတွေဖြစ်ရတယ်ဒီကာမဂုဏ်တွေနှိမ့်တဲ့သာယာနေလို့ပဲကာမဂုဏ်တွေနောက်လိုက်ပြီးဆင်းရဲနေရတာကိုသူကကာမဂုဏ်တွေအလိုမရှိဘူးဆိုရင်ပြေးတာပဲအလိုရှိနေတဲ့အတွက်ဒီကာမဂုဏ်တွေနောက်လိုက်ပြီးတော့နေရတာဒုက္ခတွေရောက်တယ်လောကဘက်ကနေကြည့်ရင်တော့သူ့ဥစ္စာချမ်းသာတယ်ချမ်းသာချမ်းသာမှုရှိတာချမ်းသာရှိတာအဲသာရဘာဝတင်းတင်းတယ်တယ်ကြည့်နေရရင်သူကချမ်းသာနေတာပဲလောကဘက်ကအပန်ကောင်းနေနောက်ထောင်နေရအနာကောင်းနေနားယူနေရရတာကောင်းနေစားတော့နေရအတွေ့အထိကောင်းနေအတွေ့အထိနေရသူကချမ်းသာနေတာကောင်းနေတာပဲလောကဘက်ကနေကြည့်ရင်တော့ကာမဂုဏ်တွေကချမ်းသာကြီးကြီးရတယ်ပဲတရားဘက်ကနေကြည့်လို့ရှိရင်တော့ဆင်းရဲကြီးရတယ်ဉာဏ်ဉာဏ်တွေကတော့တရားဘက်ကကြီးတယ်ရေးထားတယ်တစ်ဖက်ကရေးထားတရတာရေးထားတော့လောကလူတွေကသိနားလဲမှာမဟုတ်ဘူး။ဒါကြောင့်ဘုန်းကြီးကလည်းနှစ်ဖက်ပဲနှစ်ဖက်လုံးပဲလောကလူတွေအကျိုက်ဥပဒိဆိုလို့ရှိရင်အဲချမ်းသာဤပြရာပဲလောကလောကီချမ်းသာဤပြရာဖြစ်တရားဘက်ကနေကြည့်ရင်ဆင်းရဲဤပြရာပဲကာမဂုဏ်အာယုန်တွေကြောင့်ဒုက္ခရောက်နေတယ်။ကာမဂုဏ်တွေနှိမ့်သက်ပါရမှုမရှိဘူးဆိုရင်မနာချမ်းသာမှာပေါ့လို့အနာကိုရေးချက်နေဟဲ့လားကာမဂုဏ်၅ပါးတရားတွေကဥပဒိကာမှုပတိအခုဒီညမှာဆိုလိုတာတော့အဲ့ဒါမဟုတ်သေးဘူးကိလေသုပတိတဲ့ကိလေသာတွေလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စသီနဥဒိစ္စဟိရိကအနုတ္တပါဆိုတဲ့ကိလေသာ10ပါးအဲ့ဒီကိလေသာတွေကျဉ်းကျဉ်းဝါးနေလောဘဒေါသမောဟဒါလို့ဆိုတော့ပါပြီဟိုဟာတွေဖြေနေတယ်လောဘဒေါသမောဟကိလေသာတွေအဲ့ဒါတွေကဆင်းရဲဤတရားတွေပဲဆင်းရဲတယ်ဒီလောဘဒေါသကနေပြီလားတဲ့ဒီကကြံ့ကြံ့ရဆိုတယ်လောကဘက်ကဆိုရင်တော့ဒါတွေအကြောင်းပြုပြီးတော့သူဆန်းလာတယ်လို့ထင်မြင်နဲ့ထင်နိုင်မယ်ဒီမှာတော့ဒါကြောင့်ဆန်းလာတယ်လို့ထင်တဲ့ပုဂ္ဂိုလ်နဲ့ပါလိမ့်မယ်တော်တော်ကိုရှိနေတာအာကြီးတဲ့ပုဂ္ဂိုလ်တွေမှထင်မှာအဲဒါကတော့တရားကြံ့ကြံ့ဒီအတိုင်းပဲထားတာကောင်းတယ်ဥပဒိဆင်းရဲဤတရားပဲတဲ့ကိလေသာတွေကာမှုပဒိကိလေသုပဒိခန္ဓုပတိအဘိသင်္ခါရုပတိခန္ဓုပတိဆိုတာခန္ဓာ၅ပါးတရားတွေ
ခန္ဓာ၅ပါးတရားတွေရှိလို့ဆင်းရဲရတယ်ဆင်းရဲရည်ရပဲခန္ဓာမရှိရင်ဆင်းရဲနိုင်ဘူးခန္ဓာထဲမှာလည်းအထူးအပြင်ရုပ်ခန္ဓာတွေရှိနေလို့အဲရုပ်နဲ့စပ်ပြီးတော့ဆင်းရဲတယ်ဖြစ်ရနာမ်ခန္ဓာတွေရှိနေလို့နာမ်နဲ့စပ်ပြီးတော့ဆင်းရဲတယ်ဖြစ်ရရုပ်ခန္ဓာနာမ်ခန္ဓာတွေ